ella ဆက်လက်ပြီးတင်ဆက်ပေးမှာကတော့ရေမင်းငိမ့်ချန်ရီဆွင်းရွေးပွဲတွေမှာစစ်စလန်မှာပြုတ်လုံနေတဲ့ဆိုတော့အစတင်ပြုတ်လုံနေတဲ့သတင်းကြောင်းအရဖြစ်ပါတယ်ရေမင်းနိုင်ငံအတွင်းကအဖြစ်ခက်ရက်စဲဖို့အပြင်ကိုလာကြောကြဖြစ်ပွားနေတဲ့ပြည်ရင်းတိုက်ခိုက်တာတွေအဆုံးသက်ရေငိမ့်ချန်ရီဆွင်းရွေးပွဲကိုတော့စစ်စလန်မှာပြုတ်လုံနေပြီးဖြစ်ပါတယ်ကုလားတမကကကုညီထောက်ပတ်ပေးမှုနဲ့ညှိနှိုင်းမှုတွေဟာစစ်စလန်မှာဒီဇင်ဘာလ25ရက်နေ့ကတည်းကအစတင်နေခဲ့တာဖြစ်ပြီး ยีมินเปลี่ยนวินปฏิบัติการด้วยตาเชคันเนี่ยเผชิญเจตตะคูยาศิยเยအတွက်ကိုလည်းยည်ရတာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒီซวินเวเวโอတော့ยีมินเยဘောเนาะหูทีหล่อชามุกกูสเลรี่เยยีมินเยตําราฮาวดีแมนซอนฮาร์ดีတို့အပြင် ကုဇလက်စချာဦးတက်ရောက်နေတဲ့ဆိုပြီးတော့လည်းကုလသမဂ္ဂရဲ့ပြောရေးဆိုခွင့်ရှိသူဖြစ်တဲ့အာမက်ဖော်စီကနေပြီးတော့သတင်းတောက်တွေကိုပြောဆိုထားပါရယ်ရှင်းမင်းနိုင်ငံအတွင်းမှာလူသားချင်းစာနာမှုအခြေအနေတွေပေါ့နော်လုံကြုံထွက်တေးရေနောက်တစ်ခုကတီမြဲပြီးတော့ဘက်ဆုံလွှမ်းခြုံမဲ့ဒီအပစ်ကဲ့ရဲ့စဲရရှိဒါရယ်ဒီနိုင်ငံရေးအသွင်ကူးပြောင်းမှုပေါ့ဒိုင်းနဲ့ပတ်သက်ပြီးတော့အမှန်ကန်ရင်းချမ်းဆွာရရှိတို့တွေအထိကသာဆွေးနွေးมาဖြစ်တယ်ဆိုပြီးလည်းသူကတော့ပြောဆိုခဲ့ပါရယ်ခင်ဗျဟုတ်ပါတယ်ဒါရယ်အပြင်စွန်းတော့ရှင်းမင်းနိုင်ငံအတွင်း မှလည်းအရင်တုန်းကအစိုးပြုတ်ထားတဲ့အပြစ်ခက်ရက်စဲရေးဒါကိုဆိုရင်ဒီဇင်ဘာ16ရက်နေ့တုန်းကစတင်နေခဲ့ပြီလို့လဲ sorry အာရိဗျနိုင်ငံကအတီးပြုတ်ထားခဲ့ပါတယ်ဒါပေမဲ့လည်းကုလားတမကဆွေးနွေးပွဲတွေစတင်ချိန်မှာတော့ရှင်းမင်းနိုင်ငံအတွင်းမှာအပြစ်ခက်စိုင်းငံထားဖို့နဲ့ပသက်ပြီးတော့တစုံတရာမှတ်ချက်ချပြောဆိုထားခြင်းမရှိသေးဘူးလို့လဲသိရပါတယ်ဟုတ်ပါတယ် ချီမင်းနိုင်ငံတဲမှာဆိုလို့ရှိရင်အစိုးရနဲ့ဟူဒီတပုံနေရဲ့ဈားထဲမှာဆိုလို့ရှိရင်တိုက်ခိုက်မှုတွေအရဆိုရင်ဒါလာတန်တော့လာတော့တိုင်းဈာပေါ့နော်ဒါဖြစ်ပွားမှုတွေရှိနေတယ်ဒီဈာထဲမှာဆိုရင်လည်းပဲကုလသဘက်ကအနေနဲ့ကဒါသူတို့နဲ့ဈာဝင်ဆိုက်ဆက်ပေးမှုတွေပေါ့နော်နိုင်ငံတကာကပါဈာဝင်ဆိုက်ဆက်ပေးမှုတွေရှိနေတယ်ဒီပါဆိုရင်လည်းပဲဒီ sorry ပေါ့နော် sorry အရပြနိုင်ငံရဲ့ဒီပြမှုတွေအရဆိုရင်လည်းပဲသူတို့ဒီခြေမင်းနိုင်ငံအတွက်ပေါ့ဆိုရင်ဒီအရင်တော့ဆို့ပြုတ်ထားတဲ့ပြစ်ခဲ့စိဒါဟုတ်ဆိုရင်ဒီသမလာ55ရည်နေ့ကလေးကနေပြီးတော့စတင်နေပြီဆိုတဲ့အခါကျတော့ဒါတကယ်ကိုပဲခြေမင်းနိုင်ငံအတွက်ကတိတ်တိတ်ဒရင်ကောင်းကြောင်းတကွလည်းပဲဖြစ်ပါပါတယ်ခင်ဗျ ဟုတ်ကဲ့ပါဆယ်လပြတ်တင်ဆက်ပေးကြတာတော့စီးရီးယားနိုင်ငံနဲ့ဆိုင်တဲ့သတင်းအကြောင်းအရာပါဒါပဲစီးရီးယားနိုင်ငံနဲ့ဆိုတာထက်ကပဲဒါရုရှားနိုင်ငံနဲ့လည်းပတ်သက်နေတယ်ဟုတ်ကဲ့ပြီးခဲ့တဲ့ရက်ကကိုတို့ဒါပြည်သက်တွေကိုတင်ဆက်ပေးခဲ့တယ်စီးရီးယားမှာရှိတဲ့ INS အတွေးကြော်တွေဆိုရင်ဒီရုရှားအနေနဲ့ကပေါ့နော်ရင်ခုန်တင်မယ့်အခြေစိတ်စကန်းနေရနေပြီးတော့ဒါရင်ခုန်တင်မောရနေပြီးတော့ပေါ့နော်ပြန်လှည့်ပြီးတော့တိုက်ခိုက်မှုတွေရှိခဲ့တဲ့ဆိုတဲ့သတင်းအကြောင်းအရာ哦ဒါသူ